တိုင်းရင်းသားတွေကသူ့အနေနဲ့သူအဲအချက်ကိုစုပ်ကင်နိုင်လိုက်ကြတယ်နော်ကျွန်တော်တို့ဘာမှဘသူအဖေခေါ်ရမှမသိပဲနဲ့ကြံသွားနိုင်တယ်ဒေါ်လာရင်းမှာဒလန်းနဲ့ရှောင်နေကြတယ်ဆိုပေမဲ့တချို့ကဟောဘော်ကနေလိုက်တယ်တချို့ကဝေါ်ထန်းရင်းနဲ့သွားနေကြရအဲ့ဒီမှာတော့မှဘန်းနိုင်ရောက်တဲ့ခါကျရည်ရွယ်ချက်တွေကစိတ်ထဲမှာကြိတ်ပြီးတော့နော်မတူညီကြတာတွေရှိသေးတယ်ဆိုတော့အားလုံးပဲမင်္ဂလာပါခင်ဗျာမင်းအောင်လေးရှင်နေကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ channel ဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးဆေးရတိုက်ပွဲတဲ့တဲ့တွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပေးပြီးစောင့်မျှော်အပြည့်ကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်တို့ကဒီမှာဘယ်သူဘယ်ဝါကိုမှသိအားကိုးလို့မရတော့ကျွန်တော်တို့တိုင်းရင်းသားတွေကရှိမှပြောသလိုတော်လန်ရေးကိုကူညီသင့်တယ်လို့ကူညီပေးပြီးအခုကျွန်တော်တို့လက်နက်ကင်တိုက်နေတာတွေကဒီဘကငွေကြီးတဲ့အလုပ်အလောက်မဖြစ်ဘူးနော်အဲ့ဒီငွေနဲ့လက်နက်ခဲရဖန်တီးဖို့တည်ယူဖို့ကိစ္စတွေမှာတိုင်းရင်းသားတွေအများကြီးကူညီသင့်တယ်လို့ကူညီပေးခဲ့ကြပြီအဲ့တော့ကို့ဗမာတွေကဒီတော်လန်ရေးမှာကိုမျိုးနဲ့တားတဲ့တော်လန်ရေးအုပ်ဆောင်ကကိုမျိုးနဲ့လောက်ဖြစ်မှာဘယ်သူ့ကိုအားကိုးကြမလဲလို့ပြည်သူတွေကလည်းတွေးလိုက်ဘယ်သူကကိုစားပြုမလဲဆိုတော့လည်းတွေးလိုက်အဲ့တော့ဘယ်သူကိုစားပြုမလဲမင်းရဲ့ကျွန်တော်တို့မှအဖြေမရှိဘူး BNI လည်းကိုစားပြုမလားမပြုနိုင်စန့်ကျင်တယ်လို့ရှိအောင်ပါပဲ BBL လည်းရှိမလားမရှိဘူး VRA VLA စသဖြင့် SAF APSDF နော်ဗမာကိုကိုစားမပြုနိုင်တဲ့အတိုင်းဗမာတည်တည်နဲ့အစုအဖွဲ့တွေလို့တော့ကျွန်တော်တို့ဒါကပုံမလင်းလင်းဝန်ခံကြရလိမ့်နော်အစုအဖွဲ့တွေကအားလုံးစုပြီးတော့ကိုစားပြုကြရမယ်အားလုံးစုပြီးတော့တာဝန်ယူကြရမယ်တာဝန်ခံကြရမယ်ဒီ2024ကျွန်တော်တို့အဲ့ဓာတွေအားလုံးဟိုပေါင်းစည်းကြရလိမ့်မယ်လို့ကျွန်တော်တို့ထင်တယ်ပေါ့နော်အဲ့လိုမှမဟုတ်လို့ရှိရင်ကျွန်တော်တို့မှဘယ်သူမှတာဝန်မခံဘူးအခုနကကျွန်တော်ပြောတယ်တလန်းနဲ့ရှောင်နေပြီမယ်လို့တချို့ကဟောဘော်ကလိုက်တာတချို့ကဟောထမ်းရင်းနဲ့သွားနေရအဲ့ဒါအောင်ရင်တောင်မအောင်ရင်လဲတော့လက်မထောင်လို့ငါတို့ကရတယ်မအောင်ရင်လဲငါတို့မိသားစုဘဝတွေကဘာမှစိုးရိမ်ပူပန်မရှိတော့ဘူးဆိုတော့လူတွေကလည်းရှိကြသေးတယ်ကျွန်တော်တို့ကဖောင်ပြတ်ထားတဲ့လူတွေတချို့ကသူ့အနေနဲ့ကန့်ကတ်ထားပြီးသားတယ်ကျွန်တော်တို့ကဖောင်ပြတ်ပြီးတော့ပြည်သူကိုတည်ပြီးလှော်ခတ်ဖို့လုပ်နေကြရတချို့ကကန့်ကတ်ပြီးတော့ကမ်းပေါ်ကနေပြီးတော့ဂိယုဏတက်ပြနေကြတာအဲ့တော့ကန့်ကတ်ပြီးသားလူတွေကဒီဖောင်ကြီးဆိုက်လာရင်လဲဒီဖောင်ကြီးကိုနော်ဆွဲပြီးကမ်းပေါ်တင်ကျေးဇူးရှင်တွေလှုပ်ရှင်တွေထုတ်ကြလဲမယ်ဒီဖောင်ကြီးကမ်းမကတ်နိုင်ရင်လဲတတ်တာပြပြီးတော့ဟိုဘက်ကမ်းမှာသူတို့တာယာနေကြတဲ့လူတွေလဲရှင်ဒါကျွန်တော်တည့်တည့်ပြောတာဒီကိစ္စသွေးခွဲတာလဲမဟုတ်ဘူးဘယ်သူ့ကိုမှစောင်းပြောတာမဟုတ်ဘူးလက်ရှိအခြေအနေကိုတည့်ပြောတာအဲ့ဒီမှာကျွန်တော်တို့ပြည်သူကိုချစ်ရင်နော်တိုင်းပြည်ကိုအစိမ့်စိမ့်အမွန်မွားတွေခွဲမသွားသေးခြင်းကျွန်တော်တို့တွေအားလုံးပေါင်းစုပြီးတော့ဗမာတွေဘသူကိုစားပြုမလဲအားလုံးပေါင်းစုပြီးကိုစားပြုမယ်အဲ့ဒီပေါင်းအားလုံးပေါင်းစုပြီးကိုစားပြုထားတဲ့လူတွေ ਨੇ ကျွန်တော်တို့တိုင်းရင်းသားတွေပြန်ပေါင်းစုပြီးတော့အစိုးရဆိုတာကဘသူဖန်တီးပေးမှာမဟုတ်ဘူးပြည်သူဖန်တီးရမှာပဲကျွန်တော်တို့ဘာသာကျွန်တော်တို့အစိုးရတရပြန်မွေးကြခုနပြောသလိုကျွန်တော်တို့ကအာဏာရဖို့မဟုတ်ဘူးအာဏာကိုမှန်မှန်ကန်ကန်အသုံးချမဲ့အစိုးရလက်ထက်ထည့်ပေးဖို့ပဲကျွန်တော်တို့စဉ်းစားတယ်တိုင်းရင်းသားတွေကလည်းစောင့်ကြည့်နေတယ်လိုအပ်ရင်လိုအပ်တယ်လို့သူတို့ဆုံးဖြတ်ကြမှာနော်အဖီလီဒီဘာဒီနော်ကျွန်တော်တို့ဘာမှရေးရရဘသူ့ဘုံမှာလက်ညှိုးထိုးသတ်မှတ်ထားလို့မရဘူးအဲ့ဒါကလည်းသူတို့အပြစ်မရှိတော့ဘူးနှိစီလာများမှဗမာတွေကဗမာတွေလည်းဝကြီးအုပ်ခဲ့ကြတယ်လို့ပြောရင်မခံခြင်းဖြစ်ပေမဲ့လို့အစိုးရတိုင်းကအများစုကဗမာနဲ့သွားကြအစိုးရရဲ့လက်နက်ကင်အဖွဲ့ဆိုတာကြီးကလည်းအများစုကဗမာနဲ့သွားတယ်ဒါဗမာကိုစော်ကားတာမဟုတ်ဘူးကျွန်တော်တို့ဗမာပြည်သူတွေကအဲ့ဒီဇယိုက်တော့မရှိဘူးဒါပေမဲ့လို့လေအစိုးရဖြစ်သွားကြတဲ့လူတွေကနော်အစိုးရဆိုတာအစပဲရိုးတယ်ဆိုသလိုပြောကြတယ်တချို့ကအစကလေးကမရိုးတာတွေလည်းရှိတယ်ပြောချင်တာကဘာပဲဖြစ်ဖြစ်အစကလေးကမရိုးတဲ့လူတွေရောအစလည်းရိုးပြီးတော့နောက်မရိုးတဲ့လူတွေရောကဗမာအစိုးရတွေလို့ဖြစ်နေတော့ကြာရင်ဗမာမုန်းစိတ်မုန်းစိတ်တွေကတိုင်းရင်းသားတွေမှာတွေ့မရအောင်ဝင်သွားနိုင်တယ်ဒီဒေါ်လာရင်းမအောင်ရင်လေဒီဒေါ်လာရင်းမှာဘယ်သူတွေဖောက်ပြန်လို့မအောင်တာလဲရှင်းရှင်းလေးနော်ဘသူတွေလဲဘယ်လူမျိုးစုတွေလဲလို့မေးပြန်ရင်လဲရှင်းရှင်းလေးအဲ့ဒီတော့နော်သူတို့အနေနဲ့ကလည်းသူတို့ပြင်ဆင်သင့်တာတွေပြင်ဆင်တာမမှားဘူးနော်အော်ဒါကသူတို့အပြစ်မဟုတ်ဘူးခေတ်အဆက်ဆက်မှာလော်ဝကြီးအုပ်ခဲ့ကြတဲ့လူတွေ
ဖက်ဒရယ်ဒီမိုကရေစီကိုသွားတဲ့ဒီနိုင်ငံလိုအနေထားမှာလဝကြီးအုပ်ဖို့အရေးပဲနော်မလိမ့်တဲ့ဘက်နဲ့တွေ့နေကြတဲ့လူတွေကြောင့်သူတို့ပြင်ဆင်တင်တာသူတို့ပြင်ဆင်ကြတယ်လို့ပဲကျွန်တော်ကတော့အဲအဲ့လိုပဲအခြားတိုင်းရင်းသားတွေရောကျွန်တော်တို့ဗမာတိုင်းရင်းသားတွေရောကိုစားပြုပြီးအဲ့လိုပြောပေးရလေတိုင်းရင်းသားတွေမှာအပြစ်မရှိတော့သူတို့တန်ဖိုးသူတို့ဘဝသူတို့ပိုင်ဆိုင်ခွင့်နေအတွက်ဖြောင်းပြောင်းမတ်မတ်နဲ့တာဝန်ခံပေးမဲ့အစိုးရတည်းရဲ့သူတို့ဘက်ကမျှော်လင့်နေအချိန်ကတော်တော်လေးတုံနေကြဟောဒီဒေါ်လာရင်းမှာပဲဖြစ်လာမလားပေါ့ဒီပုံစံတွေကတော့တချင်ကဒီစကားတွေပြောခဲ့ကြတဲ့လူတွေပါဆိုပြီးတော့ဖြစ်လာမလားမေးတော့လေခဏစောင့်ပါဦးကွာဒါကြည့်ဝရင်ထုမယ်ပြီးတော့လောက်ကြတာပေါ့စကားတွေကကောင်းတယ်မဖြစ်လာရင်ဘယ်သူတာဝန်ခံဆက်ပြီးညင်းထုံကြဦးမလားဆက်ပြီးတိုက်ပွဲဝင်ကြဦးမလားပြီးတော့သူတို့ပြင်ဆင်နေတာတွေသူတို့ပြင်ဆင်ကြတာမမှားဘူးပေါ့တော့ကျွန်တော်ကတော့2024မှာကျွန်တော်တို့ဗမာတွေအားလုံးပေါင်းစုပြီးတော့စားပြုပေးရမယ်ကိုစားပြုပြီးတော့ကိစ္စကမှာပြန်သွားကြတဲ့နော်ခေါင်းဆောင်အစုအဖွဲ့ကြီးတွေရဲ့ကိုစားကျွန်တော်တို့ Federal Democracy ကိုသွားနိုင်အောင်လုပ်ရလေအဲ့ဒီထဲမှာကျွန်တော်တို့ BNI လည်းပါမယ်ပေါ့နော်အခု BNI ကစုဖွဲ့ထားတယ်ကျွန်တော်တို့အားလုံးစုဖွဲ့ထားတယ်ဒီလူနဲ့တသားလည်းရှိတယ်ကျွန်တော်ကိုယ်တိုင်လည်းရှိတယ်ကျွန်တော်မိသားစုကိုပြစ်ပြီးထွက်လာတယ်ဆိုပေမဲ့အဲ့ဒီမိသားစုကိုနိုင်ငံခြားသွားဖို့ဘေးလွတ်ရမှာဟိုခုနကပြောတဲ့ကမ်းကိုကတ်ထားဖို့လည်းကျွန်တော်လုံးဝမလုပ်ဘူးပြည်သူနဲ့အတူတူစစ်ပြေးတယ်ပြည်သူနဲ့အတူတူချက်ပြုတ်စားကြပြည်သူနဲ့တသားတဲ့ဒီမိသားစုလည်းရှိနေတယ်။နော်သူတို့အတွက်တည်တယ်လဲကျွန်တော်ဘာမှလုံးမပေးဘူး။ကျွန်တော်ကိုယ်တိုင်လည်းမြေပြင်မှာပြည်သူနဲ့အတူနေတယ်။နော်ပြီးခဲ့တဲ့3ရက်မှာဒီမှာ command တွေတွေ့တယ်မျက်နှာချောင်သွားတယ်။ပြီးခဲ့တဲ့3-4ရက်မှာကျွန်တော်ပလဲအပါဝင်ပလဲရင်းမှာပဲကနီစတဲ့ပြင်အဲ့ဒီမြို့တွေကိုဖျက်ပြီးတော့အဲဟိုဘက်မှာက9မြို့နယ်လောက်ပေါ့နော်။ဟိုဘက်မှာ9မြို့နယ်လောက်မြို့ဟိုမှာကျွန်တော်17မြို့နယ်လောက်ဒီ3ရက်တော့မှာမြေပြင်ပြည်သူလူထုတွေနဲ့သွားတွေ့တယ်။စိတ်ညစ်နေကြတဲ့တော်လန်ရေးအဖွဲ့တွေနဲ့တွားတွေ့အဲ့ဒီမှာ BNI ရောက်ဝင်ပြီးတာအဖွဲ့တွေလည်းပါတယ်ဒီ7မြို့နယ်မှာ BNI အော်ဝင်ချင်လို့ကျွန်တော်တို့ထွက်ချင်တယ်တာဝန်ယူမှုတာဝန်ခံမှုတွေပေါ်မှာကျွန်တော်တို့စိုးရင်လာကြတယ်ထွက်ချင်တယ်အဲ့ဒီတော့ကျွန်တော်တို့ရောက်ကိုဝင်ချင်တယ်ဆိုပြီးလာတွေ့ကြတဲ့လူတွေလည်းရှိတယ်ပြည်သူတွေလည်းရှိတယ်ကျွန်တော်တရက်မှမနာခဲ့ညတိုင်းညနှစ်ချက်ပြီးမှအဲ့ရနော်ညတိုင်းညနှစ်နာရီကျော်မှကြီးတယ်အဲ့ရအဲ့ဒီမှာမင်းညကမှကျွန်တော်နေရာကိုပြန်ရောက်တယ်အဲ့ဒီပလဲကနေစပြီးတော့သွားလိုက်တာ17မြို့နယ်လောက်ကျွန်တော်အဲ့ဒါမင်းညနှစ်နာရီလောက်မှပြန်ရောက်ခဲ့ရ BNI ကတကယ်လဲတောင်းချီပြီးတော့ဖွဲ့ထားတယ်အဲ့ဒီမှာတချို့ကပြောကြတယ် BNI ကအဖွဲ့ကြီးဖွဲ့ထားတယ်ပြောပြီးဘာမှမလုပ်ဘူးလားမလုပ်ဘူးလားနဲ့လုပ်ပါတယ်အဲ့ဒီမှာရွှေဘိုခင်ဘက်ကကျွန်တော်တို့တိုက်ပြီးသိမ့်ပေးထားတယ်ပြူရွာကစွန့်သွားတယ်စစ်ကောင်စီစွန့်သွားတယ်ဂျေးရွာကပြည်သူလူထုတွေနဲ့သွားတွေ့တယ်ဖလဲတကင်းကြိုဆိုကြတယ်ဝမ်ပန်းတတာကိုတဲ့လူကကိုနဲ့ပေါ့နော်တချို့ကလည်းတကယ်ကိုပြုံးပြုံးချွန်ချွန်နဲ့ကြိုဆိုတဲ့လူကကြိုဆိုကြကျွန်တော်တို့တိုက်လို့ရတဲ့နေရာမှာတိုက်ထားပါတယ်အဲ့ဒီရွာတွေကိုနာမည်ထုတ်ပြောလို့ရှိရင်အဲ့ဒီရွာတွေဒုက္ခရောက်မှာဆိုလို့ဒါကျွန်တော်လိန်ညာပြီးပြောနေတဲ့စကားမဟုတ်ဘူးဖလဲတော့ဘာလို့မတိုက်လဲမမင်းနဲ့ကျွန်တော်တိုက်ပါတယ်ဒီမှာပါတဲ့ဆရာဦးမျိုးထိုက်တန်သိရဲ့အကိုလားသူခဏပြောတယ်အင်အား20လောက်ရှိတဲ့စကံဘာလို့မတိုက်လဲဖလဲမှာတိုက်တာပေါ့ဖလဲရဲ့ပြူစကံနေသမိုင်းကိုပြန်လန်ကြည့်လိုက်MRDA တို့ BBDF တို့ကလေးကအဲ့ဒီပြူစခန်းတွေကိုသုံးချိုးနှချိုးလောက်ကျွန်တော်ဝင်ဖြည့်ဆည်းတာပိုတလောကရဟယင်နေနဲ့တဏီကုံလာပြစ်ပြီးတော့အောင်ဝစာနှစီအပါဝင်ကား20ကျော်နဲ့စေတက်တွေနဲ့လာပြီးတော့အဲ့ဒီစခန်းကိုအခိုင်အမာပြန်လှုပ်သွားတယ်အားလုံးကဒါကိုဖုံးရတယ်တချို့ပြည်သူကမသိတာတချို့ကသိရတယ်ဘာမှမလုပ်ဘူးဖြစ်အောင်ဖုံးတယ်ပြူ20လောက်ရှိတဲ့စခန်းကိုအင်အား3000လောက်ရှိတဲ့ငကားတက်ကဘာမှမလုပ်ဘူးလားပုံမှန်လင်းလင်းပြောတာကျွန်တော်တို့အင်အားကပလဲညွတ်နေတဲ့တင်ရှိတာမဟုတ်ဘူးမြို့နယ်ပေါင်းစုံတော့15မြို့နယ်လောက်ရှိတယ်အခု18မြို့နယ်လောက်ရှိတယ်အဲ့ဒီမှာအင်အားတွေအခုထပ်တောင်တိုးနေတယ်ဒါပေမဲ့ကျွန်တော်တို့ကလူရင်းမြစ်တစ်ခုတည်းနဲ့တိုက်တဲ့စစ်ပွဲတွေမဟုတ်ပါဘူးခုခေတ်ကလူအရင်းမြစ်ကစစ်တပ်ကဖြစ်နေကျွန်တော်တို့တိဆောက်ထားပြီးမဲ့အဲ့ဒီရန်နရာကြီးကိုမောင်းနှင်ဖို့လောင်စာလို့အဲ့ဒီလောင်စာကလက်နက်ခဲငွေကြီးပဲအဲ့ဒီငွေကြီးမှာじゃကျွန်တော်တို့ကအောက်ခွန်လည်းမရှိဘူးအစိုးရအမြင်ခံပြီးတော့လဲရှာထားတဲ့ငွေမရှိဘူးကျွန်တော်ဖိတ်ခေါ်ဒီနိုင်ငံမှာမဟုတ်ဘူးပြည်ပကစည်ရင်းအင်ပညာရှင်တွေပါခေါ်ခဲ့ကျွန်တော်တို့ PPDF ကနေဒီနေ့ထိအလူခံထားတဲ့ငွေကိုလာစစ်လို့ရအဲ့ဒီထက်အနည်းဆုံး5ဆလောက်ပူအောင်ဖန်တီးထားတာမရှိဘူးဆိုရင်ကျွန်တော်တို့ကြိုက်တဲ့ပုံစံနဲ့တရားစွဲလိုက်ကျွန်တော်ခံတယ်ပြောချင်တာကကျွန်တော်တို့အများကြီးပြင်ဆင်ထားတယ်ကျွန်တော်ကခေါင်းစဉ်တစ်ခုတည်းဆိုပေမဲ့အဖွဲ့တွေယာချီပြီးကွဲနေတဲ့ local လေးတွေကိုစုပြီးတော့နေရာတိုင်းမှာအလုပ်လုပ်အောင်လက်နက်ခဲရန်တွေဖြန့်ပေးထားတယ်ဒါပေမဲ့ကျွန်တော်မှအခွင့်အရေးမရှိဘူး
project ကြီးကြီးမားမားမရှိဘူးစကိုင်းတိုင်းအမြေခံပြီးတော့ line ပေါ်မှာ project တွေတွေ့တယ်ကျွန်တော်တို့တကြက်မှာမယ်အဲ့ဒါတွေကမမတွေကလည်းမရဘူးကိုကိုတွေကလည်းမရဘူးပေါ့ဗျာပြောချင်တာအဲ့တော့ကျွန်တော်တို့ကစုဖွဲ့ထားတဲ့အင်အားရှိပေမဲ့တောင်မှအင်အားနဲ့ဟိုထပ်တူကြတဲ့လုံဆောင်နိုင်မှုတော့မရှိသေးဘူးဘာလို့လဲဆိုတော့လူကြီးတဲ့ဖက်ပြိုင်ပြီးတော့တိုက်ကြတဲ့ခင်မဟုတ်ဘူးဒီနေ့စစ်ပွဲတွေကလက်နက်ခဲယံနဲ့တိုက်ရတာဆိုတော့လက်နက်ခဲယံကျွန်တော်တို့မှလိုအပ်တယ်အဲ့ဒီမှာအဲ့ဒီဆရာပြောသလိုပေါ့နော်ပလဲနယ်ကလူ20လောက်ပဲရှိတဲ့ပြူစခန်းလေးတွေကိုဘာလို့မတိုက်တာလဲမေးတော့ကျွန်တော်တို့တချို့ပြည်သူတွေလည်းမသိကြဘူးဟုတ်တယ်ကိုနဂါတို့ကဘာလို့မတိုက်တာလဲနော်သူတို့ကနားဝေအောင်ပြောတော့ကျွန်တော်တို့ပြည်သူတွေကလည်းတချို့နားဝေကုန်ကြအဲ့ဒီမှာကျွန်တော်ရှင်းရှင်းလေးပြန်မေးမယ်ပလဲမြို့နယ်ကိုတလကိုဒိန်းထောင်ချီပြီးတော့အခွန်ကောက်အဲ့ဒီအခွန်ကောက်ထားတဲ့သူတွေရဲ့ COC အောက်ကပလဲမြို့နယ်မှာတင်14ရင်းရှိတရင်းကို200ကျော်နဲ့သွက်ပြီး14နလီ2000ပလဲတမြို့နယ်တဲ့တင်သူတို့စရင်အတိုင်းဆိုရင်တော့ရှိတာမရှိတာတော့ကျွန်တော်မသိဘူး14ရင်းကျော်လေးအဲ့ဒီ2800ကကျွန်တော်ကိုတွက်မနေပဲနဲ့အခွန်လဲသူတို့တလကိုဒိန်းထောင်ကြီးကောက်တယ်အဲ့ဒီ20လောက်ရှိတဲ့ပြူစခန်းလေးတွေကိုကျွန်တော်ဟိုတုန်းကဝင်ပြီးတော့3ချိုး2ချိုးလောက်ဖြည့်စီအောင်ဖြည့်စီထားတယ်ကြံတဲ့အချိုးလေးဝင်ဖြည့်စီပေးကြပါအဲ့လိုရောအဲ့ဒီပုံကိုယ်ကိုယ်တိုင်လည်းမတွေးမိဘူး။ तू ကဒီလို online တက်တဲ့အခါကျတော့ခေါင်းစဉ်တစ်ခုသူများကပေးလိုက်ရင် like order တဲ့ကျွန်တော်တို့ပြည်သူတွေကလည်းတချို့တွေနားယောင်ပြီးတော့မလုပ်ဘူးလားမလုပ်ဘူးလားဖြစ်သွား။ဒီမှာလူနယ်တော်မှာတလားကိုဒိန်းထောင်ကျေနော်။မနေ့က2022ရှစ်လပိုင်းကစကောက်တာဒိန်း1500ဒီရောက်တဲ့လားဒီ။အဲ့ဒီအခွန်ကောက်ထားတဲ့ COC အောက်က14ရင်းလူ2000ကျော်ကဒီ20လောက်လေးတွေရှိတဲ့စကန်ကိုဘာလို့မတိုက်လဲ။ဒါပေမဲ့တကယ်တော့20လည်းမကဘူးရှင်းရှင်းပြောရင်ကျွန်တော်မျိုးနယ်ကတခြားမျိုးနယ်တဲ့ကိုပူခိုင်မအောင်ဖန်နှိပ်ပေးပြီးအဲ့ဒီပြူစခန်းတွေကိုပထမဆုံးဝင်တိုက်တာကျွန်တော်တို့ပဲ3ချိန်ရှိပြီကျွန်တော်မှတ်မှတ်ရရမှတ်သားမှ3ချိန်ရှိပြီကြီးကြီးမားမားတိုက်ပြတယ်လေရင်နေနဲ့လာတယ်အောင်ဝစာတွေနဲ့ဒီမှာတန်ချက်ကကားတွေပေါ့တန်ချက်ကကားတွေနဲ့လာကူးတယ်3ချိန်လုံးလုံးကျွန်တော်တို့စခန်းကျလို့ကြခြင်းမှကျွန်တော်တို့အပြစ်တတ်မအောင်မြင်မဲ့ဆုတ်ခွာခဲ့ရတာတွေရှိတယ်ပြောချင်တာကကျွန်တော်တို့လည်းအလုပ်စူးစမ်းနေပါတယ်အစိုးရနဲ့လည်းကြိုက်ပြီဖြစ်စေမကြိုက်ပြီဖြစ်စေနော်သူလိုတာလားငါလိုတာလားလက်ညှိုးထိုးစရာရှိရင်လည်းထိုးမယ်ဟုတ်ပြီသူတွေငါလိုတယ်ပြောသလိုကျွန်တော်ကတာဝန်ခံရတယ်ကျွန်တော်လိုရင်လည်းပြင်မယ်ခင်ဗျားတို့လိုရင်လည်းပြင်မလားပူပေါင်းဆောင်ရွက်ပြီးသွားဖို့ကျွန်တော်ကအစိုးရကိုအချိန်ချင်းခေါင်းတို့ပြီးတော့ကျွန်တော်အောက်ကျတယ်ပဲပြောပြောနော်ဟိုမျက်နှာပြောင်တိုက်ပြီးမချက်မကြောင်နဲ့ကိုယ့်ကိုမလိုတဲ့လူကိုသွားပြီးတော့ခွေတယ်ပဲပြောပြောကျွန်တော်တို့ကခေါင်းခွေပြီးတော့ပူပေါင်းဆောင်ရွက်ရေးစဉ်းစားပါအဲ့လားပြည်သူကိုရှေ့ရှုလို့ကျွန်တော်ဂုံသိက္ခာတဲ့ပြည်သူတွေပြစ်ချင်တဲ့ဆန္ဒနော်ပြည်သူတွေမျှော်လင့်နေတဲ့အနေအထားကိုရဖို့ကျွန်တော်ကြိုးစားတာပါဒါပေမဲ့လွန်သွားပြီလို့ထင်ပါတယ်2023လဲကုန်ပြီဆရာပြောသလိုဗမာတွေကိုဘယ်လိုကိုစားဘယ်သူကိုစားပြုမလဲမိစရာဘေးကွန်းရှိတယ်လို့ကျွန်တော်မှဆိုရင်တော့ကျွန်တော်အဖြေတန့်ရှိပါကျွန်တော်တို့ဗမာအမိခံထားတဲ့တက်တယ်တက်ပေါင်းစုဖွဲ့ပြီးတော့ကျွန်တော်တို့ကိုစားပြုကြဗမာတို့ကတိုက်ပွဲဝင်ပေးမယ်ပမာဏနေမျိုးကိုရအောင်လုပ်မယ်ပြီးရင်အခြားတိုင်းရင်းသားခေါင်းဆောင်တွေအခြားနယ်မြေတွေနဲ့ဒီကြားမှာလဲကျွန်တော်တို့တိုင်းပြပြပြကိစ္စတွေကြိုတင်ပြီးဆွေးနွေးထားကြ2024ကိုအဲ့ဒီကိုသွားခြင်းနော်တချို့ကတော့အချိန်ပေးတာကျွန်တော်တို့လုံလောက်သွားပြီလို့ထင်ပါ